CB Bank ရဲ့နည်းပညာဝန်ဆောင်မှုလုပ်ငန်းစစ်စကိုရုပ်ပူးပေါင်းပြီးဘဝင်ဆောင်မှုနည်းပညာပိုင်းတွင်လုံခြုံစိတ်ချမှုရှိစေဖို့အတွက်သဘောတူညီချက်လက်မှတ်ရေးထိုးမှုပြုလုပ်ခဲ့ပါတယ်။အဲ့လိုနည်းပညာပိုင်းဆိုင်ရာပူးပေါင်းဆောင်ရွက်မှုသဘောတူညီချက်လက်မှတ်ရေးထိုးခြင်းအခမ်းအနားကိုစက်တဘာလ22ရက်နေ့ညနေပိုင်းကရန်ကုန်မြို့မေလီယာဟိုတယ်မှာကျင်းပခဲ့ပါတယ်။စစ်စကိုအဗန့်ဆာဗစ
one of the leading technology နဲ့ပတ်သက်ပြီး one of the leading company နဲ့ဖြစ်တယ်ပြီးတော့ကျွန်တော်တို့ကသူတို့ရဲ့အကူအညီနဲ့သူတို့ရဲ့ဤပညာနဲ့သူတို့ရဲ့အတွေ့အကြုံတွေကိုယူတည်ပြီးတော့ကျွန်တော်တို့ဘဏ်ရဲ့ဤပညာပိုင်းဆိုင်ရာတွေကိုတိုးတက်အောင်ပြုလုပ်တယ်ကျွန်တော်တို့ဤပညာပိုင်းဒီအခုနောက်ပိုင်း customer တွေကို service ပေးနေရဆိုတော့အဲ channel တွေဆိုတာဒီအကုန်လုံးဒီ mobile banking internet banking ဒီ ATM တွေကဒီဤပညာပိုင်းဆိုင်ရာပေါ်မှာအကုန်လုံးအခြေခံပြီးတော့ပြုလုပ်ထားခြင်းကြောင့်ဒီလိုမျိုးဤပညာတိုးတက်ခြင်းအားဖြင့် customer တွေကိုကျွန်တော်တို့ကservice တွေကိုချုံမစွာလင်းမြန်စွာပေးနိုင်မှာဖြစ်ပါတယ်။ Cyber Security နဲ့ပတ်သက်ပြီး Security နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ Cyber Security ဆိုတာအဖက်ဖက်ကနေပြီးတော့အနေရရှိနေတယ်။ဆိုတော့ဒီလိုမျိုးဤပညာပိုင်းဆိုင်ရာသူဖြစ်ခြင်းအားဖြင့်ကျွန်တော်တို့ကဒီကျွန်တော်တို့ကိုလာပြီးတော့အနေရပြုနိုင်မဲ့ဟာတွေအနေရပြုမဲ့ threat တွေကိုကျွန်တော်တို့ကနေပြီးတော့ကာကျူတင်ကာကွယ်ပြီးကျူတင်ကာကွယ်နိုင်မှာဖြစ်ပါတယ်။စီမံကိန်းကိုအကောင့်ထည့်ဖော်တဲ့နေရာမှာ Cisco Advanced Services တင်းနဲ့မြန်မာပြည်ရင်းနှီးပညာမေးဖက်အဖွဲ့အစည်းဖြစ်တဲ့ Nest4 ICT Solutions နဲ့ပူးပေါင်းဆောင်ရွက်မှာဖြစ်ပြီးစီမံကိန်းဒီဇိုင်းနဲ့နှီးပညာတည်ဆောက်မှုအစံသတ်မှတ်ချက်တွေကိုအမြင့်ဆုံးထိန်းသိမ်းလုပ်ဆောင်သွားမှာဖြစ်တယ်လို့သိရပါဗျာ။